ပြောဦးချန်နေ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 ပြော
उठाने लो ताबा आवे सीधा जो मारो आकुड़ जिन्हें ला रहा बा यार चलो मैं उठ गया कहीं ते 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 जी उपमा नहीं बिया बा उपमा काउ कहीं ना हो ला हो हो वाले हाँ उपमा काउ कहीं ये लूंगे का उपमा ने तू डाय जाम बोगा ना यार उपमा काउ कहीं ये लूंगे वो मेरे प्याने तू डाबा तेरो कुंगे काउ कहीं ना आउ ब्याम हम चेना होले ना ताब जोर आ मने अरे लूंगे तो ब्याम हम चेना ही मु मेरे प โอ้ดิโลชิบาเรอูชาญเนี่ยอูยาวินตะทาอีตุบีโมตั่วเลยจมารุยาดูยาซาดิอ่ะตองโซโลตะจีอ่ะขึ้นปิโลจมารุลาจีဖြစ်ပါတယ်အဲ့တော့အကြောင်းကိုจมารุอ่ะยาတဲ့ပတ်စံအောင်လဲလေအဖွဲ့အစည်းနဲ့ဘာဖွဲ့စည်းလဲအဖွဲ့စည်းဆိုတော့ကောင်းတော့လားဘုံမောင်ဖွဲ့တယ်အဖွဲ့စည်းမှန်တယ်ဗျငါဘာမှအလုပ်ကိုမထိုင်နိုင်ဘူးဟောငါပြောနေတယ်တွားကြတော့လीတော်တော်တရားတရားနဲ့လဲလူကြီးကျော်လာတော့ ไอ้เหี้ยเนี่ยแหละเลยเปล่าล่ะยันอีเว้ยไซมิซิบုံซิเนี่ยเปล่าล่ะยังเปล่าหน่อยมะเนี่ยล่ะเลยโพสีโดยาตาดิเนี่ยอกုံลงไว้มีตะราเอาปุ๊บเปลี่ยนไล่ตาดิงาบ่ไว้ลุไล่ยาดิเด้จุ้งโกเนี่ยป่าเลยป่าป่าตอจอกก็เยอุ่ยอยู่ไปเยตั้วไตเต็มเนี่ยเนี่ยก็ต้องเนี่ยมองช่วยเด้โหดาเนี่ยเนี่ยก็ไม่อยากอย่าจุ๊กก็ไม่ตีลุบาเปียตีมะตีลุษิญป่าวนสินเน่จินมาตีเด้ အမလီဟဲငါတို့ဒီအရန်ကိုပြောတာပဲဖိုးစီရတာမလီနင့်တွေကောင်းချင်းမောင်းကြီးတယ်ဟိုဒါနဲ့မင်းကပြောင်းရအောင်ကျုပ်ကမသိလို့ပါဗျာဒီများသိလို့ရှင်ပါဝင်စနေခြင်းပါသေးတယ်အမလီဟဲငါတို့ဒီအရန်ကိုပြောတာပဲဖိုးစီရတာမလီနင့်တွေကောင်းချင်းမောင်းကြီးတယ်ဟိုဒါနဲ့မင်းကပြောင်းရအောင်ကျုပ်ကမသိလို့ပါဗျာဒီများသိလို့ရှင်ပါဝင်စနေခြင်းပါသေးတယ်အမလီဟဲငါတို့ဒီအရန်ကိုပြောတာပဲဖိုးစီရ
ေးဗောရွာထဲမှာပုံအောင်ကိုင်ပန်းအောင်ကိုင်ဆိုတော့ဖိုးစီရကြိုက်သွားရင်ရွာရဲ့ကလာတာတွေငုံပွဲစင်ရအောင်မန်းင်းဗျာရွာအချောလာကုန်းအောင်ကိုင်ပန်းအောင်ကိုင်တကြီးသားဖိုးစီနဲ့နှင်းနဲ့ကြိုက်တာပန်းမကြည့်ပါဘူးဘာကြီးကြည့်တယ်ပြောစမ်းပါဦးဒီလိုလေးဗျာရွာတစ်ထည်ကြီးဦးချက်ကြီးရဲ့တာရွှေဖားနှင်းလည်းကိုအသေးပိုးနေတာဒီကောင်မနာလို့ဖြစ်ပြီးရောဗျာဒီပိုးရချိကောက်အောင်ပဲပြောတာပါဗျာဟုတ်ပါတော့ရှင်ပြောတာဖြစ်နိုင်တယ်နော်ရပါလေရေခဲမှလားအတင်းပြောမှလားဟမ်ဘာလဲဗျာကျုပ်ကိုကြောင်းလဲပါနဲ့နှင်းတွေကြောင်းလဲပါနဲ့ဟိုကောင်တကြီးသားအယူကောင်ကြောင်းလဲပါသေးတယ်ဗျာဟမ်ကျုပ်ကြောင်းကြတော့မပါဘူးနော်နောက်တစ်ခါဒါမျိုးတွေအတင်းတွေမတုတ်ကြနဲ့ကျုပ်သွားမယ်ဟာပဲဒီကြီးတာအငယ်ကောင်ဖိုးစော်လဲတမောက်သူလည်းနင်းနေကိုတစ်ဖက်တည်းကြေကြိုက်ပြီးပိုးနေလားမသိဘူးဟုတ်ပါတော့အပြင်ပန်းမှာပြုံးနေပြီမယ်လေနှလုံးသားထဲမှာနှုံးချင်နှုံးနေမှာပေါ့တော်ကြပါတော့ဟဲကိုလုတ်စရာရှိရတော့ပါလာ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 ရေခက်မယ်လားခက်ခက်မယ်ဗျာပြန်လာနေဥပါလားနေရရငါ့ကိုရှိပါနေကိုကြည့်ရမယ်ငါနေကိုကြည့်ရမယ်အနေကိုရမ်းကြည့်မမရိုင်းတော့မမချင်းကိုချင်းစားတယ်ကျွန်တော်အချစ်ရမမချင်းကိုချင်းစားရပါတယ်ဗျာမမချင်းကိုချင်းစားလို့ဖြစ်ပေါ်လို့ပြောနေဖြစ်ရှိမှာငါလာတော့ရအောင်အုံမဲရရဆော့ဆော့ငါအော်လိုက်ရမလားဘိုးဘွားနဲ့ဘိုးဘွားနဲ့ငါတောင်းမှာနေသွားဆိုရင်ငါတော့ပါအောက်ချင်းတော့ကမီးနင်းနေရှင်းမကမီးဦးလေးလေးစရာရှိလို့ဘာမင်းမလဲနင်းလေးလေတမီးတီရာအမျိုးအကုန်ပြောပြပါဦးတမီးငယ်ငယ်လေးတွေကတမီးဖေဆုံးသွားတယ်ဆိုတာတမီးတီရာဟုတ်တမီးတီပါရဲ့မေအမေကအဖေဆုံးပြီးတဲ့နောက်အိမ်တော်မပြူပဲနဲ့တမီးကိုကျူးကျူးဆောင်ကြခဲ့ရတယ်အဖေဆိုလဲအမေပဲအမေဆိုလဲအမေပဲပေါ့ဒါကြောင့်တမီးကလည်းအမေကိုအဖေလိုတမျိုးအမေလိုတမျိုးချစ်နေရပါဘောအနေနဲ့ဒီမှာမိတမီးတွေကလိမ္မာပြီးသားပါပြီးတော့ဒီရွာမှာချောဆုံးအလှဆုံးလိမ္မာဆုံးပဲခဲ့အမေနဲ့တူလို့ဘောအမေရဲ့ဟုတ်ပါပြီဒါကြောင့်ငါတမီးလေးအရွယ်ရောက်လာတော့အမေကစိတ်ပူနေရတာတမီးရဲ့အမေကလည်းဘာစိတ်မချရရရှိလို့လဲတမီးစိတ်မချရတာအမေကိုမင်းကအသက်38နှစ်ပဲရှိသေးရဲ့ဆိုပေမဲ့အပြိုကြီးတိုင်းပဲချော်တုံလှတုံပဲငါသမီးကတော့ငါ့ကိုမြှောက်နေပြန်ပြီဒါပေမဲ့သမီးရဲ့အမေမှာယောဂအခန်းရှိတယ်လေတစ်ချိန်မှာဒီယောဂပြန်ထလာခဲ့လို့တခုခုဖြစ်ခဲ့ငါသမီးလေးတွေအမေစိတ်မအေးနိုင်ဘူးသမီးဒါကြောင့်ဘာဖြစ်လဲအမေအမေသိကျင်တာသမီးနဲ့မောင်မိုးစီကိစ္စโอ้อเมียแหละตูเนี่ยตูเนี่ยงเหงเหงชินนี่ป่ะตังเหงชินเนาะตังเหงชินหมอตะมี้เนี่ยตะเฉยมาตะมี้ไอ้หนองปุ๊กแก่มั้ยสวยมองโพสีเนี่ยมีตบอดูเลยกองนี้อ่ะอัจฉินซาได้ล่ะแหละกองนี้ชูซามาเลยสิตะมี้อเมียแหละตะมี้อ่ะอยากจ้ามีจินดีป่าวตะมี้อ่ะอมีเน่เว้หนีจินดีอ่ะเอ้บากูเลยตะมี้ไอ้หนองปุ๊กโซ้ซ้ามั้ยสวยตะมี้อ่ะเปล่าด่าป่ะเก๊ะๆเราไปมาตะมี้เฉยซะสิတော်မနမဆက်ရှိပါအရက်လည်းမရှိပါဘူးအမီးလည်းမရှိပါဘူးတော်တော်ရပါပြီဘာမပူနဲ့အမီးလည်းဆက်မှာပဲမယ်အရက်လည်းဆက်မှာပဲမယ်မင်းတို့ကြိုက်တယ်လို့တောက်မင်းတို့ရတယ်ကွာအာစီရလေဒီရွာမှာလေဒါလာအကောင်းတော့ချမ်းသာဆုံးဖြစ်နေတာဒီတဲ့ဘူးချမ်းသာအောင်မဟုတ်ဟုတ်တယ်ဟုတ်တယ်ဟမ်နောက်တစ်ခုရှိသေးတယ်အာစီအာစီရနာမည်လေးကိုကြားလိုက်ုံနဲ့ဗျာနားထဲမှာနေဝင်ကိုချိုးနေတာအဲ့နာမည်လို့ဘယ်သူကမွန်တက်လှုပ်ဆောင်ကောင်းတယ်မင်းတို့တိအောင်ငါပြောပြမယ်ဟ
ငါဖိုးကငါ့ကိုချစ်စနိုးနဲ့ရွှေပါလို့ပေးခဲ့တာငါဖိုးငယ်တော့ဓာတ်ရှင်မင်းသားရဲ့ရွှေပါကိုအရန်သဘောကျတာအဲ့ရသဘောကျပြီးတော့ငါလည်းမြူးလေးမွေးရောရွှေပါနဲ့တူတယ်ဆိုပြီးတော့ငါ့ကိုရွှေပါလို့ပေးခဲ့တာသိပြီလားအေးဓာတ်ရှင်တွေကမင်းသားကြီးရွှေပါဆိုတာတော်တော်မှတ်တယ်လို့ကျွန်တော်ကြားဘူးတယ်နေလို့ရလေမင်းသားကြီးရွှေပါဆိုတော့ဓာတ်ရှင်ထဲမှာပဲမိုက်တာအပြင်းမမိုက်ရတာဟာရရွှေပါလောကမှာလေမိုက်ရလို့ရှင်သောတာပန်မကောင်းကြင်တာတမာတိရွှေရှိမှလူလိမ်မှာလိမ်နိုင်မှသစ္စာရှိပညာရှင်ကိုဘေးဖယ်ထားကောင်းတယ်ဗျာစားတာတော့နားတော်လို့ဒါကောင်းတယ်ဗျာအဲ့ဒီတခုရှိသေးတယ်ဟိုကျွန်တော်ကျွာဇီသာဖိုးစီနဲ့ရောကွန်းတော်ကိုင်ပန်းတော်ကိုင်နေနေနေဘာလို့လို့ညာလို့နော်အတန်ကြားနေရတယ်ဟုတ်တယ်ကျုံလည်းကြားတယ်ဖိုးစီရဲ့နင်းရမလိုက်ပါဘူးဗျာကျောက်ကိုကြီးနဲ့မှလိုက်တာအဲ့ဒါမှနင်းနေလားရှင်နေညဖြစ်မှာဗျအာစီရလေနင်းလွယ်ကိုကျောက်တို့လည်းကြိုက်တယ်သူအလုံးကလည်းကြိုက်တယ်ဒါလည်းမကသေးဘူးနော်ဘေးဝါကောလို့ပဲကြိုက်သေးတယ်ဟာလည်းနင်းလေကိုချစ်တာပဲမင်းတို့ရောနင်းလေကိုကြိုက်ဘူးလားမလုပ်ပါဘူးဗျာမင်းတို့နင်းလေကိုကြိုက်လို့ရှိရင်စိတ်ထဲမှာပဲကြိုက်အပြင်ကိုထွက်မကြိုက်ဘူးငါနဲ့တွေ့ပါပြီးတော့ဖိုးကောင်ဖိုးစီနဲ့နင်းလွယ်တယ်ကငငယ်ကလေးကတယောက်ကိုတယောက်ကြိုက်နေကြတာငါဘာတက်လဲမှမလို့လေဒါလေးများဆရာရယ်လွယ်လွယ်လေးပါကျွန်တော်ပြောပြကောင်းတယ်မင်းပေးတဲ့အချက်သိကောင်းတယ်ဒီနေ့နဲ့စပါးလေးဖြစ်ဖြင်းလိုက်တာဗျာအေးညီလေလေရာတွေဖြစ်ထုံးမှုဆိုတာရှားပြီးဥပပေါင်းချက်လည်းစားပြီးရတယ်ကိုလိုရွာလူတွေကအရင်တော့ဆိုရင်လောဘလောဘမောဟဒေါသတွေတစ်ခုမှမရှိတော့လေလေလေးပဲတစ်ဆိုင်မှလှုပ်တယ်ကွာလှုပ်တော့လေရာဖြစ်ထုံးတာပေါ့ညီဟုတ်တယ်ပူပိုးစီကကိုရောဗျာဘလို့ဖြစ်မှောက်မသိတော့ကိုကနာပြောသလိုပဲကိုတို့ရွာတွေကလူတွေကအခုဆိုရင်လောဘဒေါသမောဟတွေတက်လာတော့လေလေတွေကိုတစ်ဆိုင်မှမလုပ်ဘူးအခုဆိုရင်မိတွေလှုပ်တယ်ပြီးထင်းတွေခုတ်တယ်ဘယ်ကကြောင့်မို့ရာသီဥတုနဲ့ပတ်ဝန်းကျင်ဆိုပျက်စီးတယ်အဲ့တော့လေရဲ့ဖြစ်တယ်နဲတာပေါ့ကွာအာရောဖိုးစီမွေးဟာတိတ်ဟုတ်တာပေါ့ကွာဖိုးစီမှဖိုးစီအစ်စ်အားလုံးဆရာကွာအိမ်ပြန်သွားတာနားတယ်။အားဆရာရွှေပါတာပါတာလို့ရတော့ကွာဒီဘွဲပွဲကြည့်ဘွဲကောဖျောက်နေမထုတ်ပါနဲ့ကွာ။သူကတကြီးသားကွာ။ပြီးတော့ကိုခန့်ပညာလည်းတက်တော့ဟောက်ခံရအောင်ကွာလေ။ဟေ့ရ။မင်းကဘာကြီးကြောက်ဟမ်။တကြီးသားဘာလို့ရမှာ။ကိုခန့်ပညာရောဘာလို့လို့ရမှာ။မား။ငါတို့ဆရာရဲ့အဖေမှာဥစ္စာဒနာလေပေါ့။အာနာပါဝါလည်းရှိ။တပည့်သမားတွေကလည်းအများကြီးပဲ။ဒီကောင်ကောင်ခံပညာတက်တာတော့ကွာလူများရဲ့ဘာခံနိုင်ပါလဲဘာအတိုင်းလဲပစိုးခွင်းတိုင်းပြန်နိုင်လိုက်ဒါတော့မကွာအဲ့ရနေအားရရမှာကွာအချောလှခွန်းတော်ကန်ပန်းတော်လေးနှင်းလွယ်ကိုခွဲယူလို့သေးတယ်ဗျာကြားတယ်ကောင်ရှိတယ်ဟဲ့ဒီလိုဘာစကားပြောဟဲ့လေဘာစကားပြောတာလဲတဲ့လာမပါဘူးပါတော့ပါအဲ့မင်းတို့စကားရှိုင်းများရှိုင်းနေရှိုင်းနေကွာရှိုင်းတော့မဘာဖြစ်စီစိတ်ညစ်နေရတယ်တဲ့ဒီကောင်တွေကတဖောက်ကွာကဲအဲ့စကားနဲ့ပြောရအောင်လေအဲ့တော့ပြောရအောင်
ိုင်းလိုက်တဲ့ဟာကြီးပတ်စံရှိရဆိုပြီးတော့ငွေကုန်မောက်ပြီးသွင်းတဲ့ထင်ရောက်နေဟာကြီးဒါဟမ်ဟိုချမ်းကြီးတို့တားဖားရဲ့မြောက်ထိုးပင်းကိုလှုပ်လို့ပဲဖြစ်ရမယ်ဟုတ်တယ်ရွှေဘားတို့တားဖားတာမြောက်စားမထားလို့ရှိရင်ဒီကောင်နဲ့တင့်ရဲမှာမဟုတ်ဘူးအဲ့ဒီစမရွှေဘားနဲ့သူတပည့်တွေခေါ်တာကိုလည်းမလာလို့ပဲလာမှာပေါ့ဗျာတကြီးခေါ်တာမလာလို့ရမှာမင်းတို့တို့တန်ရာလေးနေပါစီးလေးပါထည့်လိုက်မယ်ကျွန်တော်တွေကဘာမှတန်ရာမရပါဘူးဟိုကောင်တွေပဲတန်ရာရတာပါကဲတော်ပြီတော်ပြီတို့ရန်လက်ဆက်ပြင်းလို့ရန်ပြစ်တာလေးညိုဝကရထားတယောက်တယောက်လက်စားချီလို့ရှိအိုက်တန်တွေကဆုံးပါမယ်နော်အဖေတီးခန့်နေဆိုအတိုင်းတာတစ်ခုပဲရှိရလေကျွန်တော်ကလူတွေရဟန္တာမှမဟုတ်တာဘလို့ညင်ခံနိုင်ပါ့မလဲ။ဘဘစီဘဘစီ။ဘာလို့ပါပြလာလဲ။ဘဘစီတို့ရွှေဘားတို့ခွနဲ့ရန်ဖြစ်တယ်ဆို။ဟုတ်တယ်သမီး။အခုပဲအိုက်ကိစ္စကိုထိုင်ပြောနေကြတယ်။ရွာထဲမှာပြောနေကြတယ်။ကြကြီးကရွှေဘားတို့ကားထောက်ခေါ်လာတယ်ဆို။အဲရွှေဘားတို့တော့ကသွားစရာမလိုဘူးဆိုပြီးတော့ရွာထဲမှာပြောနေကြတယ်။နင်းနဲ့ကြကြချင်းပြေးတာလား။ဒီတားဖားတဲ့သူတပည့်တွေကတော်တော်မရိုင်းတဲ့ကောင်ကြီးဟုတ်တယ်တကြီးရွာအုပ်ချုပ်တဲ့တကြီးကိုယ်တိုင်ခေါ်တာမခန့်လေးစားလုပ်နေမင်းနဲ့ကိုယ်တိုင်တတ်ဆုံးမှာမလုပ်ပါနဲ့မနှင်းနဲ့အဲ့လောက်မရိုင်းတဲ့သူတွေနဲ့သွားရင်မပတ်သက်ပါနဲ့အင်းမလေးတီတီပြောသလိုပဲအဲ့ဒီမရိုင်းတဲ့အကောင်ကြီးရံမဖြစ်စေဘူးဒါပေမဲ့ကိုဖိုးစီကိုထိန်တော့နှင်းနဲ့မခံနိုင်နှင်းကကိုဖိုးစီကိုစိတ်ပူတယ်လို့ကိုဘိုးစီဘာဟာဖြစ်ပါဦးနည်းနည်းလေးပဲထိပါလားခြံကြီးတို့တားပါလေလားရွှေဘားတို့ငါနဲ့တွေ့ဦးမယ်ဟမ်နားနာပါလေအာအိုင်နာတအားနာလေလားဟုတ်တယ်မနှင်းနဲ့ခုနတော့မနာဘူးသိလားမနှင်းနဲ့ကန်လိုက်မှနာသွားတာဟုတ်တယ်ဟုတ်တယ်ပဲပါပဲလောက်ပါကွာမင်းရလေဟမ်မင်းရလေကွာဒီလောက်လေးလောက်တာယောက်ျားမဟုတ်တဲ့အတိုင်းပဲနာတက်မင်းမြင်မှာဒဏ်ရာတွေနဲ့ပါလားဘာလဲခံရရမီလားမင်းတို့ကွာဟိုကောင်တွေကနှစ်ယောက်ထဲမင်းတို့ကအများကြီးခံရရဆိုတော့မင်းတော်တော်ညံ့လာပဲကွာတို့တို့မူဝါလို့ပါကိုတက်တာဟောက်ကိုကြီးပါရအစီအဲ့ဒါဒီလိုရှိပါလားစီအာအစီကိုဓာတ်သားလို့ခေါ်တဲ့ကျောင်းရံအစီတို့ကငွေကြီးချမ်းသာတယ်တပည့်သပန်းတွေကလည်းအများကြီးအာနာပါဝါလည်းရှိတယ်ဓာတ်သားကြီးမင်းလို့အာနာပါဝါရှိတဲ့ဆရာကိုဓာတ်သားလို့တင်စားပြီးခေါ်တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်မင်းပြောတာကြိုက်ဝါဓာတာဆိုတော့ငါရုပ်ဆိုးလို့မင်းတို့ဓာတာလို့ခေါ်ရင်ထင်နေတာကွာခုမင်းပြောရဲ့ပုံကဆိုးဟာခေါ်ဓာတာလို့ခေါ်ဟုတ်ကဲ့ပါအာစီယာဆရာဓာတာအဲတောက်တောက်တောက်ပေါ့ဒါနဲ့ဆရာဘာလဲရောဟိုတပည့်တို့တကြီးခေါ်ရတဲ့ကိစ္စမတော်ရင်ရတယ်မလားဆရာဟဲ့ဟဲ့ဝါဖေးအဲ့ဒီတကြီးခေါ်တဲ့ကိစ္စမတော်နဲ့လို့ပြောထားတယ်ငါပဲတော်ဝင်ယူရဲ့လေ။အေးမင်းတို့ကပြောထားမယ်။ငါနဲ့ငါပဲအမိန့်ပြမယ်မင်းတို့သွားစီရမလို့။အေးသွားရင်ငါနဲ့တွေ့ပြီ။ကြားလား။အဲ့တော့ဘာမှမပါနဲ့အာစီရ။စိတ်သာချပါ။အဲ့ဒါကြောင့်အာစီတို့တာဘာနေရောကျွန်တော်တို့တပည့်တွေကအားကိုးနေရတာ။ဟုတ်တယ်မဟုတ်တယ်ဟုတ်တယ်။ချလိုက်ပါဦးဆရာရဲ့အမဒီကောင်နဲ့လော်လော်နဲ့ပြီးမဲ့ကောင်ဆိုမဟုတ်တက်နီးမဟုတ်တက်နီးလေးကိုကြံ့စီလာတယ်ကိုကိုစီကဘုံစိတ်မတူဘူးကိုကိုစီကဟိုရည်ရှင်းနေတယ်ဘလို့တော့နှင်းနေပါဖြစ်နေလို့တော့နှင်းနေတော့ဘာဖြစ်ပါ့
แม่เนี่ยเนี่ยกูเนี่ยโหเหมือนเลยอ่ะทั้งเช่นนี่ไอ้กูลูกเข้มเหมือนชี้นี่เนี่ยที่เขาใจดำอ่ะแต่เนี่ยเนี่ยตีตาไปไอ้ที่กล่าวว่าตุ้มนี่ไปเป็นสัญชีเลยสิสองยาสองยาเนี่ยรู้เลยเฉพาะเช่นนี้นับว่าเนี่ยเนี่ยนายหนูจะเนี่ยนายยาวเลยมีมีก้าวเจ็ดเลยไอ้ที่ก้าวเจ็ดเส้นเลยเราคุ้มสุดจังโอ้โหที่นี่ไอ้เชฟพี่ตาไปจีนี่เนี่ยเนี่ยกูเนี่ยโอ้ตู้ยึดไปเลยชี้เด็ดเลยกูรู้เชฟพี่จ๋า นี่เนี่ยเราช่วยบ้านเราตู้ไปเลยกิมใส่บ้างนี่เนี่ยเราพี่เอ๋พี่จีบ้างเพิ่งเดนั้นเนี่ยกูพูดสิเนี่ยคิดได้ชิดตัวเลยพี่เอ๋ไรมั้งนี่เนี่ยคนอ่ะพี่เอ๋เด็กเนาะหัวหน้าเลยนะนี่เนี่ยกูพูดสิว่าทีมทัวร์ไปทีเป้าบีนี่เนี่ยทีเป้าด่าเลยนี่เนี่ยชอบเลี้ยงทางเจ้าไรด่าบ้างอ่ะส่วนนี่เนี่ยคนอ่ะพี่เอ๋เก่งมากบ่เขาเดลี่เงี้ยแต่เงี้ยชินเดลี่อ๋อท่านเนี่ยชอบเลี้ยงเงี้ยกูพูดสิเน
ียสันนาลูจะเฮียบีบ้าปูฟูสียสันนาปาเลยมาสันนาเลยสิรอคนน่ะนี่ไหนเบอร์ดีปูฟูสีเนี่ยชิดูเลยสิรอฟูสียะเฮ็ดแต่ไงจีนี่สมัยที่ลูกจงใจอยู่เลยรอเมื่อกี้นี่เนี่ยเสด็จมาเสด็จมาเลยนี่เนี่ยปูฟูสีอุปถัมภ์บ้าเนาะไปแล้วไปไหมทำไมเชียงยาติ่งบ่กูรอใต้ปัญญาติ่งบ่ด้วยซีซินซวยอย่างเลยต่อไปนี่ปูฟูสีก้าวมาบีบ้าขอรีอ่ะเมมินจีตะโพใต้มาเลยครับရတဲ့အကျိုးကြီးကြောင့်ရွာလန်းခင်းလို့အစီအစဉ်ချုံးဝေတယ်လို့နောင်မောဆက်တိုင်းဆက်တိုင်းအစီအစဉ်ချုံးဝေကြပါကြည်ရဆရာရွှေဘစူပေးတော့ကောင်းသားပဲခင်းတော့မထင်တာပါဗျအေးဟုတ်တယ်ပေါ့ဘောကောင်ဖိုးကြီးတရားပြင်ဖို့အလူဝင်ကောက်ခံတော့ငါလည်းအလူဝင်ဘလို့ကောက်ခံကောင်းလဲစဉ်းစားနေဒါနဲ့ဆရာရွှေလာရွာလန်းခင်းမှုစီစဉ်လိုက်တယ်ဆိုတော့အေးပေါ့ငါလည်းစူပေးတော့စာနဲ့ရေးပြီးအလွတ်ကျတာပေါ့ဒါနဲ့တော့အလူဝင်ကောက်ခံတာဘလို့ရတယ်တောင်မဲရွာဗျာဆန်ရှင်တို့ကောက်တဲ့ငွေနဲ့ကျွန်တော်ငွေနဲ့ဆိုရင်ငွေ200လောက်တော့ရပြီထင်တယ်ဆရာဟေး200ဆန်တိတ်ဘိုးတော်မရသေးပါလားပေါ့ဟုတ်တယ်ဆရာအဲ့ငွေ200ပြည့်အောင်ထည့်သွားကြတဲ့လူတွေကလည်းဟိုကျွန်တော်တို့အဖွဲ့ကိုကြောက်လို့သာထည့်သွားကြတာဗျာဟိုမရှိသေးပါဘူးမတက်နိုင်သေးလို့ပါဒီကြားတဲ့ဗျာကျွန်တော်တို့ကတော့ပါသေးတယ်ဆိုတာပါသေးတယ်ဗျာညိုင်တာဒါတွေငါနဲ့ငါမေးတုံးတဲ့ကိစ္စကြတော့အလူဝင်မထည့်ကြအောင်ဟုတ်အောင်ဖိုးစီကိုတားပါတရားပြေဖို့အလူငွေရတော့ထဲလိုက်ရတာဟုတ်တယ်ဆရာဟုတ်တယ်ညောင်ငါတို့အလူခံတော့ရွာကငွေမထဲတဲ့ကောင်တွေကိုမင်းတရားမှတ်တာငါဘေးအိမ်မှာအလူလုံးတဲ့အချိန်ကြာရင်တယောက်အောင်ဖိနေပါဟုတ်ဟုတ်ကဲ့ပါဆရာပါမယ်ဘာဖြစ်လာလဲအပြစ်လာမှလည်းဟိုကောင်ရှိသွားလို့ခွဲပေါ့လမ်းခင်းမဲ့ဆိုပြီးအိမ်မပစ္စံလာကောက်တယ်လေအရှက်တမကစောတမလေးဩသိတယ်ကိုကမိန်ကလေးပဲဆစ်လျှော်လိုက်တာနော်အဲ့ဒီမိန်ကလေးဖြစ်နေလို့ဆိုတာပေါ့ယောက်ျားလေးလာဆိုတွေ့ပြီးသွားပြီအားကြောင့်မလို့ကိုဖိုးစီကနှင်းနေစိတ်မချတာပေါ့နှင်းနေကမိန်ကလေးဖြစ်နေမဲ့စိတ်ကလည်းဆက်လက်ကလည်းတွက်ဟွန်းမဖြစ်ပါဘူးကိုကောင်ရှိသွားတော့ခွဲတော့လုံးဝစိတ်မချနိုင်တော့ဟုတ်တယ်ကိုဖိုးစီရွှေဘာနဲ့သူ့ရဲ့တပည့်တွေကြည့်တဲ့ကြည့်ကမရိုးတော့ဘူးကိုဖိုးစီနဲ့နင်းနေတယ်ပြည်ထားပြီးနေမှာဖြစ်တော့ဟုတ်ပါတယ်ဟောဒါနဲ့လေဟိုပွဲလန့်လုံးဖြတ်ခဲနေတယ်လို့မထင်ပါနဲ့ကိုဖိုးစီကလေနင်းနေစီကအဖြစ်လို့ရှင်နေပြီအဲ့ဒါမှဟိုကိုဖိုးစီရဲ့အဖြစ်ကိုချက်ချင်းပြောပြီးတော့နင်းချက်ချင်းလာတော့မှာကိုဖိုးစီတကယ်ပြောနေရနော်တကယ်ပြောတော့နင်းနေမယုံဘူးလားယုံပါတယ်ယုံပါတယ်ယုံဖြစ်ပြီဒီနေ့နင်းနေကိုဖိုးစီเนี่ยที่ป่าประเทศใช่นี่เนี่ยแกก็เนาะวันละเนี่ยเนี่ยอ๋อแต่ไม่รู้กูโพสิอยู่ตัวเราดิเนี่ยแหละคนจะชมกว่าดิเวลาดิชมกว่าเนี่ยชื่อเสียเลยเนาะกูโพสิอ่ะเวดัดตาเลยเวดัดอ่ะมาวะนี่เนี่ยโหญะลงเนี่ยยืนพี่แล้วสึกกูเนี่ยจุยพี่เวลาล่ะกูชมด้วยเนาะเนี่ยกินไปตัวชมง่ายดูนี่มีเสียเสียดิอันนี้เนี่ยแหละบาเสียเสียชื่อเลยไม่จากินแม้อภิโอบอกว่านี่เนี่ยลาต้อมมาหรอไม่เสียบาเลยหรอป่ะเนาะလုံးလုံးလွတ်ပါဘူးဒီဟာဘုရားချင်းရတယ်ဆရာတော့ဟုတ်ရဲ့နော်ကျေကိုတော့နေတော့ဟုတ်ကဲ့ဟဲ့ဟဲ့ဟဲ့
ตีมอรอบ่เนี่ยเพ้ตั้วบ่เลยเอ้ยดิหาเนี่ยอยู่จิตกันเพ้ตั้วบ่มาอยู่อะไรมาดิวันน่ะตาตั้วเปียวเสียชื่อโหอ้าเลยห่าเอาแล้วเปียวเสียมาโหแล้วปี้จินน่ะบ่มาบ่มาโพสิน่ะดิมันเน่นน่ะโหมันเน่นน่ะมันเน่นน่ะบ่เพ้นโหลเด้งาโหชินเน่นเลี้ยวเปียวได้มาฮะโจ้นี่ห่าเนี่ยท่องอยู่ดิซะห่าวตุ๊ดเนี่ยเอาเลยดิเนี่ยตั้วตุ๊ดไล่พี่ฮะฮ่าเมฆลาซะกาว่ะอย่างเอ้ยอะเชิงน่ะอะเชิงงาดิโหตุ
ဘယ်တော့တာအဲ့လိုမျိုးကြိုက်တာလို့ပြောငါအခုတည်းရွာတော့တော့ပြောလိုက်အောင်ဟေးဘုန်းကြီးကဆင်းရဲလို့ပြောပြလာနေတယ်ဟဲ့ရှင်ပါနေမင်းလေးအေးစိမ့်นี่เหรอจิได้อ่ะดิกูชวนมาเนี่ยมาเอ๊ะได้ว่ะจุ๋มลงจุ๋มไอ้นี่เนี่ยสภาลิตะคุณก็เปียวชินี่เนี่ยกูฉิดแหละกว่าไอ้นี่กระตังเอาไอ้นี่กระตังไม่ไม่จะว่ะนี่ก็ป่าวเลยนะไม่เอาไม่ได้กูจะป่าวดิย้ายได้เลยตะนี่นี่แต่อ่ะดิพี่เสร็จไอ้ฉิดเอาอังกูนี่ยกเสียอ่ะเฮ้ยต่อมั้ยအမေတမင်းဒါရင်လိုက်လာရင်ဒါလေးနဲ့စုံပို့လာမယ်ထင်တယ်နော်အမေငါသမီးလေးတော်တော်ပျော်နေနဲ့တူထုတ်လာပြီဟောမဟုတ်ပါဘူးအမေရလောပြီးပါသမီးပျော်ရယ်ဆိုဒီစိတ်ချမ်းသာပါလေနောက်ပြန်ရွာတကြီးဖိုးမောင်နဲ့ရွာလူကြီးတွေကမိန်းမကိစ္စစကားလာပြောလိမ့်မယ်သမီးရဲ့အဲ့ဒီခါကျရင်ဆက်လာပါလိမ့်ဖြစ်အောင်ပြင်ဆင်ဟုတ်ကဲ့ပါအမေသမီးအလှဆုံးကျင်ပါမယ်နော်မနက်ကမနက်ကဒီရှိမှာဒီဘိန်းခေါ်လာတာကြည့်တာအေးဒီကလည်းဘိုင်းဆက်ရှိပါဘူးဟိုဘက်ရွာပါဘူးကိုဘက်ကမနက်ကပြဿနာရှိတယ်ကြားလို့ဝင်လာတာနောက်တော့
不要嘛，啥子叫做背叛呢？真的，真是笨。你还啥来着呢？我估计背叛了，就话别没耶。哎呦，拉路亚的大奶，刘总傻逼呀！哎呦，他当晚的苗子，他钱你你的完没？哦，听说嘞，背后把没得米耶，明拉爷爷。明拉给啥说？忙不是嘞，姑爷办的嘛，路面的路你嘛不？没得买给我哟，别买表板的哎。没人老比，没人都没有表你的表了，没家了表了表了，没有拍片子。奶奶，我老妈也没拉来嘛，年纪给啥给他表演戏的？年龄跟你家娘能上了，姑是演的，俺俩都没他。你跟别老的面的也说，没拉来有那多的。对嘞，没身上没得东西，没得怎么凉的，老冰家。哎呦，怎么那么多呢？怎么啥？怎么多来搞啊？好点了没？怎么没对面呢？没有对面了先，我好听见哪里了？你也别想你嘛。哦，大奶没，没多了先的，怎么有哥哥在边上的，全部往里去多了吧？哎，大妈，哥哥在，怎么有包天暖妈没？哪有嘛？妹，妹，没皮带啦！皮包皮怎么的？妹，我们小心点喏，你娘家哪个？我婆子娘那不留心嘞，怎么提钱了没？哎吧，谁查娃怎么的？那怎么老女人家那不留你嘞？得查几个？好吧。家来的，我父亲的最要最要让钱，我的父亲是嘛？那家还讲没嘞？不能要了你，你们俩来看我，妹。
အမေအမေဘာဖြစ်လာလဲနိမင်းမျက်နှာလည်းညှိုးလို့ပါလားတမီးရင်တောင်းလိုက်တာအမေရဲ့ကိုဖိုးစီမျိုးတွေ့ခဲ့ရတာလေအမေဘာမှဖြစ်ပါဘူးတမီးရဲ့ဆက်မူပါနဲ့မဖိုးစီနဲ့လည်းမတွေ့ခဲ့ဘူးဟိုချိန်တဲ့နေရာကိုသွားတော့ဘူးမှလည်းမရှိဘူးအဲ့ဒါနဲ့အမေလည်းကြောက်ကြောက်ပြီးပြန်လေးလာခဲ့တာအမေကယောဂဆီရှိတော့ပြေးလာတော့ငေါ့လို့တမီးရဲ့သူမျက်နှာညှိုးလို့ဟုတ်လို့လားအမေရဲ့ဟုတ်ပါတယ်တမီးရဲ့အမေလည်းကြောက်ကြောက်နဲ့ပြေးလာတော့လေမှပြေးပြီပါအဲ့ဒီကိုကိုစီရယ်နောက်ကြောင်ပြန်လာချိန်ပြီးတော့မလိုက်မနှက်ကြမှာလေအော်အမေမေရဲမောနေပြီးရေစာရုပ်လို့အင်းရေစာဖတ်လိုက်နော好的搞什么事带啥人你是一个地方你可以把你叫我说说自己地来呀哪有没在说你干高人吗有必要把你地来呀那些我们两个小鬼别看对比过好的郭姨郭姨追开了追开了我现在被拍到了没人让我带你下片你们是你的爱你给了我都没办法用吗就跟我说我在家里用你们都能用的我听没有用都我在家里面讲我没地也哭啊我没信的名字比如都我比的好吗冲的但大队没有过喂哭哭了哭哭呗呗我在外面အဲ့ဒီကောင်မလေးတဲ့တားတဲ့မိမောင်အဖေကိုယ်တိုင်ရှာမျိုးပေးစားပေးမယ်တော်ပါပြီဖေရရှာမနေပါနဲ့မိမဆိုဘယ်မိမမှမလို့ရှင်တော့ပါဘူးဗျာကြောက်သွားပါပြီတော့ကြီးမမိမတွေမိမတွေမိမမာယာတဲကိုဗျာမာယာတသိမ့်ပလိအနတ္တဆိုဖြတ်ရွာထဲမှာပြောနေကြဖိုးစီနဲ့နှင်းရွယ်တို့မယူဖြစ်ကြတော့ဘူးတဲ့ပြီးတော့တကြီးနဲ့ဖိုးစီတို့ညီကိုတဲ့နှင်းရွယ်တို့ရင်သွားပြီးတော့တော့ပတ်ဆက်ဆက်ရင်းရင်းပြောခဲ့ကြတယ်တဲ့အဲ့ဒီကိစ္စကြောင်းရင်းဆုံးကိုမသိလို့လေငါတော့ဘယ်သိမှာလဲကွာဘာဖြစ်လဲဆိုတာဘယ်သိမလဲကွာအဲ့ဒီကျောင်းသတင်းတစ်ခုရတာလေကနှင်းတွေကတခြားတယောက်နဲ့ချင်းတွေလုံလုံကျူးကျူးဖြစ်ထားတယ်လို့အသိရအဲ့ဒီကိစ္စကိုဖိုးစီရလဲတွေ့တယ်လို့လဲပြောနေကြတယ်နောက်တစ်ခုရှိတာနှင်းတွေကိုဖိုးစီပေးထားတဲ့ခြုံဘွားလေးကအဲ့ဒီနေရာတွေ့တယ်လို့လဲပြောနေကြတယ်เอ้กิซอจุ๊บแล้วไม่ดีอ่ะว่ะล่ะจุ๊บเลยเปียวๆเลยเปียฮ่าเฮ้ยงะแม้รู้ฮะเมเบเนียมามูยูบีเบจ่อတွင်ထဲမှာตั้วခွေနေอ่ะฮะไอ้กิซอฮอรี่ดีว่ะလုံးအကုန်သိတယ်ထားထားပါတော့ဗျာထားပါတော့နင်းနွယ်နင်းနွယ်နင်းနွယ်မြောင်ငါပြောသားပဲတနေ့ကြလို့ရှိนี่งาฉีวาเอากูยောက်ล่ะแม้โลงาပြောတယ်အခုနင်ဘာတက်လဲနေလဲงาฉีวาเอากูยောက်ล่ะပြီလေဟောကုထက်လာဟဲ့မင်းပါစကိုပိတ်ထားလိုက်အော်မဟုတ်ဘူးဟောကုချစ်ပါအဲ့မလို့ပြန်ပါဆရာရွှေပါအဲ့ဒီကိစ္စအကြောင်းလေကြိုတင်ကြံစီခဲ့တာပေါ့ကွာဟဲ့
နမေမင်းငါတမလောက်ပြီးအဲ့လောက်ဒီညင်းရလားဒါဆိုဆရာအဲ့တော့ဝင်ဆင်ခဲ့တာမဟုတ်ဘူးဆရာအရန်တော်တာပဲကွာအဲ့မင်းမစက်ပိတ်နော်ပတ်ဝန်းကျင်နေကြားကုန်နေမယ်အဲ့ဒါငါငါငါမဟုတ်ဘူးရှုပ်အာဒီကျုပ်တော့နားမလည်နိုင်တော့ဘူးဗျာဘာတွေပြောလဲမသိဘူးပို့တော့မူးကျင်လာပြီမင်းတို့မူးလက်ဆန်းနဲ့မူးအောင်ဆက်ပြီးတောက်မင်းတို့ကြားကျင်တာတွေဖြစ်ကျင်တာတွေတော့ကြားလေမယ်မြင်ရလေမယ်ကဲအဲ့ဒါမင်းချင်းနေပြီမို့လားခုတော့မင်းတို့တောက်ချင်တော့တောက်ငါအကုန်လုံးရှင်းမယ်ငါကြီးအဲ့ထဲမှာပတ်ဆက်အပြစ်ပါဘာလဲကိုကြီးကဲတောက်တောက်ဟုတ်ပြီတောက်ပြီဗျာတောက်ပြီအကျိုးထိမ့်မယ်လေးနေဝါအောင်တောက်လေးပေါ့ကွာတောက်တောက်တောက်ဖေအောင်ငါညို့သိမ့်မတိုင်းနဲ့မင်းတောက်ကျိုးရတော့အဲ့ဟဲ့တောက်တောက်တောက်ရဟာမင်းကြီးဟာနင်းရောမမတွေ့အောင်ကြာရင်တော့နင်းဘယ်သွားတာတော့ဟာဟာဗရာကုန်းရွာအဖွားကြီးမှာသွားနေတာတော့ဟာအေးနင်းရောမမရှိတော့နင်းနဲ့ဖိုးစီကိစ္စကြားပြီးပြီလားဟဲ့သူတို့နဲ့ကယူကြမယ်ဆိုအေးအခုယူကြတော့မှမဟုတ်တော့ဘူး꿰ကြတာ꿰ကြတာဟာ꿰ကြပြီသူတို့နောက်ကငယ်ငယ်ချင်းတွေတန်အောင်တိဖြစ်ဖြစ်ချစ်ကြတာကြောက်တိဆုံးမှာတော့ဟာနင်းကတိတ်တိတ်မနေနဲ့ဟိုနင်းနယ်ကတခြားတယောက်နဲ့ကြိုက်ပြီးချင်းတွေ့လုံလုံကျွတ်ကျွတ်တွေဖြစ်အဲ့ဒီမှာဖိုးစီကမြင်တော့ဟာပြည်တနာတွေအကြီးကျယ်တက်တယ်နောက်ဆုံးတော့လေသူတို့ကမြည်ရကြသေးဘူး꿰ကုန်ကြတာပဲလေစိတ်မကောင်းလိုက်တာတော့အေးနေစိတ်မကောင်းဖြစ်တာနောက်မှငါတို့သွားလိုက်ဦးမဟာအေးပါအေးပါအေးပါအဖေရင်းနေတာအေးဥစ္စာတရားဖယ်သွားလေထုံးစံတိုင်းပေါ့ကွာမိကြီးကတော့ရွာရဲသွားလေရွာရဲပြန်လာလို့ဘဘောရှိအိမ်ပြန်လာစားမယ်စားပြီးအိမ်မယ်ဒီကောင်စားလိုက်အိမ်လဲစားလိုက်ဖြစ်နေပြီကွာအန္တရာယ်ပြီဟိုလေထဲမှာလေဟိုစိတ်ဖြန်းတာလို့ပိုးတက်တာလို့လုပ်ပြီးတော့ဦးပြေဟေးသွားလို့ကိုသားတော့မဟုတ်ဟွန်းပြောရင်ဆိုလာပါဦးကွာမပိုးတော့ဟိုကိုကြီးကိုကြီးကိုကြီးကိုပြောရအောင်မယ်ဘာပြောမလဲပြောလေရွာထဲမှာပြောနေကြတယ်ဗျာဘာကြောင့်လဲပြောနင်းရွေရဲ့အမေဒေါ်ခင်မနေမကောင်းဖြစ်နေတယ်လို့ပြောနေကြတယ်ဘယ်လိုမျိုးကောင်းဖြစ်တာကွာဘာနဲ့ပါဆိုင်လို့လဲမင်းကပြောနောက်တစ်ခါသူတို့အကြောင်းငါ့ကိုမပြောနဲ့ဟုတ်ပြီကင်မောကင်မောသမီးကိစ္စကြောင့်စိတ်ကြီးကြပြီအရေးယောဂအောင်ဖြစ်တဲ့နှလုံးယောဂပြန်ပေါ်နေတယ်ထင်ပါတယ်ဟုတ်တယ်ဖေရဲ့ဒေါ်လေးကင်မောကနှလုံးယောဂဖြစ်တာကြပြီကိုကြီးလည်းသွားသင့်တယ်နော်တော်စက်ပါဟာသူတို့ကြောက်ငါ့နောက်တကဘယ်တော့မှမပြောနဲ့ရင်ထပ်ပြောရင်ဒီတို့ငါကြောက်တယ်ကိုကြီးကတော့တခုခုတော့တခုခုပဲပေါ့ဒါကတော့အချစ်ကြောက်အချစ်ကြောက်ဟဲ့ဘူးတော့ဘာအချစ်ကြောက်ပါလဲလုံးမလားဘာပြောလဲဟောလဲသွားကြောက်လားနေပါဦးကွာမင်းကလေဟဲ့ကောင်ဘာအောင်နေပါဦးလဲကဲသွားလဲထဲသွားတော့ကွာဟဲ့မင်းကြောက်တော့မာမင်းThank you.
ဘာဖြစ်လဲမင်းနဲ့လို့အမေလေနေမကောင်းပြီတော်တော်အချိန်နေဆိုးတယ်လို့ပြောတယ်ကိုလေးရဲ့အကောင်မလေးကြောင့်ငါ့ကိုဘာမှလာမပြောပါနဲ့ငါကြားလည်းမကြားကြုံပါနင်းလည်းအိမ်မတော်တော့တော့တီးဦးဟာအဖေအဲ့ကြောင့်တီးလဲသူတော့မှမဟုတ်ဒါတော့ကိုလေးတရားလုံးတယ်လို့မထင်ဘူးလားလူတစ်ပတ်သောဒုက္ခရောက်တဲ့အချိန်မှာကိုညီရမှာပေါ့ကိုလေးနဲ့သူနဲ့ငယ်တငယ်ချင်းနဲ့မဟုတ်ဘူးလားတီးနင်းကငါ့ရဲ့ညီမအရှင်းတော့ငါတို့အဖေနဲ့ငါတို့မိသားစုကိုဘယ်လောက်ထိအရှက်ရောက်လုပ်ခဲ့လဲနင်းမင်းကပြောလိုက်နောက်တစ်ခါအဲ့ကောင်မလေးနဲ့သွားပတ်သက်ကြလာတီးအဲ့ဒီနှင်းရွေးဆိုတဲ့ကောင်မလေးပတ်သက်စမ်းပါလေဟာဟာအဲ့ဒီကိုလေးကိုသွားတယ်သူတယောက်တည်တော့မယ်သူဘယ်လောက်ထိဝမ်းနေနေလိုက်ကိုလေးလိုပဲစဉ်းစားတယ်အမေတည်ပြီးအချိန်မတည်ခင်အချိန်ကိုလေးလိုဘယ်လောက်ထိခံစားနေရကိုလေးကိုစဉ်းစားကြည့်ကိုမတော်ဘူးလားငါမတော်ဘူးနင်လည်းမတော်ဘူးတာနေခုအိမ်ပေါ်တက်တော့ตายแล้วเองอเมตรีทาบ่าวอเมยอเมบลูนี่ดีแล้วเองตะมีเนเน่บ่าอเมยอเมตัดตาละเองลุนดีเลยนี่อเมตีบ่าเอตมีเมเนยารอบอเมบ่าดิบ่อนี่อ่ะแลอเมยอเมจ้ําใหม่ก้าวลงมาบ่าเนาะอเมเนาะချိပါမယ်တမီးကလေးပေးပါအမေရဲ့ချိန်နဲ့မရှိတော့ဘူးထင်ကိုရအောင်တွားကြအောင်ဗျာတွားရအောင်
သိပါဘူးဆိုရင်မလေးရေတော်ရင်းမလို့တာနေပြောင်းပြီးတော့တယောက်ကလူမသိသူကိုစော်အားခံရတယ်လို့ပြောတယ်ကိုကြီးရဲ့မစော်အားခံရဟုတ်လားဟုတ်တယ်ဟာဒီကိစ္စကြီးလာရင်ကိုကြီးကိုကြီးပဲချင်းရမှာနော်ဟုတ်တယ်ကိုကြီးဒီလိုပြောတာမှန်တယ်ဆိုရင်ဘယ်ကောင်စော်ကားလဲဆိုတော့ကိုကြီးတေချာစုံစမ်းရမယ်ကိုကြီးဒီကိစ္စမှန်တယ်မပြောဘူးဆိုစုံစမ်းရမယ်你给爱情了什么感觉你那里妈妈是都要叫你啊你要搞一档啊我今天留言到哪里啊你来我不是留言你来都没在你那里留言吧嘿ဖုန်းစီနဲ့မင်းတို့ညားစေချင်တာဟဲ့ဖဲ့အောင်အခုနောက်ပါပြောလားဟဲ့ငါလည်းပါစကားပြောနေမင်းတောင်းမင်းတို့ဖုန်းစီလေဖဲ့အောင်မင်းတို့ရဲ့ဖုန်းစီနဲ့မတက်ဘူးကွာမင်းတို့ရဲ့ပစ္စည်းကောင်းလေခုတော့ပစ္စည်းဟောင်းသွားတယ်မင်းတို့ရောမင်းတို့အမေရောပစ္စည်းကောင်းလို့မင်းတို့အမေတည်သွားငါတက်မျောတယ်ချစ်ပါ။နေကူနာတွေသွားတဲ့ငါ့မျိုးပြောနေရတာ။ဟုတ်လေ။ကိုရှေ့မပြောလိုက်တာဗမာလို့လေ။မားတယ်မားတယ်။ဟာ။ဒါမှနင်းနေ။နင်းနွေ။နင်းကတော့ရလက်ချက်ရှိသွားပြီလို့။အေး။နောက်တစ်ခါဆိုလို့ရှိရင်ဒူးနဲ့ညတုတ်စေ။ဒီနင်းနေ။要到没？没到，没到，赶紧。哦，不嘛，好，你把变了吧。变。哎，刘妞，不要变了，姐。可以，我来，我来变。奶奶，你去把路变变来，来过来。先变，路变来。လူပြရတယ်ဆိုတော့အဲ့ဒီဆိုတော့မင်းတို့စကောင်းတဲ့အဟောင်းဖြစ်နေတယ်ပြီးတော့တင်သွားတဲ့ဒေါ်လေးမခင်မောင်ထိခိုက်ကောင်းတယ်အဲ့ဒီမှာသူတို့စရည်စကားများတော့တယ်အဲ့ဒီတော့ဘသူတွေမှာဖြစ်သွားတယ်ကိုရှေဘာလို့ပဲလေပါးခံလိုက်ရသိလားဘယ်နေရောခုနပြောတယ်ပစ္စည်းအကောင်းကနေအဟောင်းဖြစ်တယ်ဆိုတော့အဲ့ပါဘူးတီးတယ်အဲ့ဒါစဉ်းစားနေတာဘာသိနေကိုကြီးပဲသွားမေးလိုက်တော့ဘာခုပဲသွားမလဲ။ကျွန်တော်သွားမလား။သွားမယ်ဝင်း။အဲ့တော့တာတီမင်းပါလိုက်ကဲ
ลาซบุลาทุโลบาเกษตรเนี่ยชื่อจ้ะมลาซบุลาทุสุยขะมยาตาผู้จุกต้านเนี่ย ครับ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 คร
ငါတော့အဲ့လောက်ကိုစွမ်းတယ်မင်းခံလိုက်ရခုံရက်ကလာဆုံးလိုက်ရဘာကိုချင်လက်ခုပ်ဆိုတာတစ်ဖက်တည်းတီးလို့ဒီလိုနှစ်ဖက်တီးမှသာဟေးခုကိစ္စကခင်ဗျားသားလုံလားအကုန်လုံးတက်တယ်အများနဲ့ကြုတ်တော့နေရတရွာထဲမှာတူနေတဲ့တရွာသေးသားတွေပေါ့ဗျာကြုတ်ကလည်းဘယ်ကိစ္စမဆိုတစ်ဖက်တည်းမဆုံးဖြစ်တယ်အခုနှစ်ဖက်ကိုကြားနာစစ်ဆေးပြီးမှကြုံဆုံးရမယ်ခုတော့ဆက်ပြောပြန်တော့ဟေးတစ်ဖက်သက်ဆုံးဖြတ်တော့ခမင်းနဲ့ကြုတ်နေတွေ့မယ်ဗျာဘုချမ်းကြီးခမင်းကကြုတ်ကိုချိန်ချောင်းဟမ်ကြုတ်ကဒီလိုမကြီးလို့ကြုတ်ဘယ်သူမှမှန်တိုင်းဖြစ်เสียရမယ်။ဟေးကောင်းလေးပြန်မယ်။အင်းဆိုတော့တော့ကျေပြီးပါရှင်ငါနဲ့ငါ့ကိုချင်ရတယ်你发誓有联系，你联系有什么？嗨，妮妮，阿妹嘞，妮妮，考了呀？怎么了？怎么没来？哦，你问一下你家家，他离开没有？不是，不是，你不是代表吗？阿爸嘞？我们没把我妈的没有得力量的但是妈我妹妹叫起来没事叫你爸爸妈的妈哪趟了这妈妈新婚的时候妈掉个戏啊这张有这么多没有完的呢一把耶一把这妈妈没得力量的话你们要是我刚没看一下去啊你们要干嘛他说你骗他们不ထုတ်ခဲ့တာတော့အမေလည်းမသိလိုက်ဟဲ့နင်းနွယ်အဲ့ဒီတည်းကတကြီးနဲ့ပူးစီကိုနေတိုင်းမင်းတင်တာဗောကျမမေကဒီရရောက်မှဒေါင်းကြီးဖြစ်တာလေလူကိုလည်းမမိမသိပဲနဲ့ဘာပြောရင်အမေတိတ်ခါချအရှက်ရမှာဘူးအမေခုတနေ့ကကိုကိုစီတွေ့ရဆိုတာလေအမေကိုစော်ကားပြီးထွက်သွားမှကျမနဲ့အထင်လွဲခဲ့တာပူးစီနဲ့ရွာတဲ့လူတွေတော်တော်များများလေနင့်အဖြစ်ပြောနေကြတာကိုယ်စီကိုချက်လဲချက်ပါခံလဲခံစားရတယ်တစ်ခါကကြည့်ရင်လေကျမယေရှုရှင်အမေလေးအမရဲ့ဒီเจ้าနေကိုဘာဘုဒ္ဓမမပြောပါဘူးဒီပါဆက်လို့အော်ဟိုနေရကိုစီနေကိစ္စကြောင့်ပါမင်းရွှေဘွားတို့နဲ့ရပ်ဖြစ်ကြသေးတယ်
ကိုယ်တိုင်စူးစမ်းဖော်ထုတ်ပြီးအမေတို့ကလည်းစားချေပြန်ဟုတ်ဘာပဲဖြစ်ဖြစ်ပါအမေတို့အမှန်တရားပေါ်ဖို့အတွက်ကျမကိုယ်တိုင်စူးစမ်းဖော်ထုတ်哎对。给咱们参观了呀。我的外婆这样子。好我给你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 。好我给ဒီမှာပါအဖေသားတို့ရေမေးစရာရှိတယ်ဟုတ်ကဲ့ကိုချမ်းချင်းရဲ့သားရွှေဘားတို့ဖွဲ့နေမင်းတို့ဘောရံဖြစ်တယ်ဆိုဘာဖြစ်တာလဲဖြစ်ပြသားအဲ့ဒါဘောဖေဆင်းရဲသားကတတိယအောင်ဆောင်စိန်ကောင်းကစိတ်ကြီးဝင်ငပြူကပြေးတယ်ဆိုတာဒါပဲဘောဖေသူတို့ဘက်ကသားတို့မမှန်ရင်ရင်စပြောလို့သားတို့ထိုးလို့လိုက်တာဖေဟုတ်တယ်လူစွာငြင်းခံလေးလို့ကြောက်နေမှန်းသိရင်ပြန်သာတွေ့ပလိုက်တာနောက်ကစားနောက်မှဖေးလိုက်ရှင်းမယ်ဟုတ်ပြီလားအဖေตาโหมี่ยวไปมั้ยเนี่ยเนาะแล้วล่ะဆိုတော့ဒီကောင်းလေးပိုးဆိုးมาအဖေရဲ့ตาโหมี่ยวပြနေမှာလူဆိုတာသီးခံနိုင်တဲ့အတိုင်းသာရှိတယ်။အဲ့အတိုင်းသာလေးကြော်လုံလာလို့ရှင်ตาโหมี่တွေ့ပြလိုက်ဖေကဒါကိုပြောနေတာ။ဘာလို့ဖေကလဲအသက်ကြီးမှခင်မိနေပြန်ပြီ။တွေ့တယ်တွေ့ဆိုတာကြီးပဲ။ဒီကောင်းလေးကွာ။ကဲကဲအခုလည်းပြန်မလိုက်။ရေးသွားချိုးရေးချိုးပြန်တွေ့လိုက်အောင်ဟမ်။အမဟုတ်လေအဖေကစကားကြီးမှာကုန်ပြီ။ခမင်းစားရအောင်လို့ဖေပြောတာ။ကဲတော့တော့အဲ့ဆိုဖေတောက်ချီတော့ကြာ။ဒီလေးပါယူတော့မှချိုးတော့ပြီလို့နေကူကပြန်လာဟုတ်ကဲ့ပြောပြင်းအပူတွေရှက်ကုန်ပြီနင်းရွယ်ပါဟုတ်ကဲ့တမီနင်းနေပါဘာကိစ္စရှိလို့လဲငါလေးချက်သားလေးစီရင်နေငါလေးဥက္ကလာပူတာပါချက်သားစီရင်နေငါလေးဥလာပူတာအဲ့ဒါကိုတကာကိုရွှေဘောက်ကိုစော်ကားမိတယ်လို့ဖြစ်သွားတော့လာတောင်းမိုင်နဲ့ဥလေးကိုလာခရတာပါအော်အေးအေးအေးငါနဲ့ကိုရွှေဘောက်တယောက်လည်းမတွေ့ပါဘူးအော်ရွှေဘောက်လားဟာခုလောက်ဆိုထိုင်ရေးတိုင်းမှာမူးနေပြီတမီရဲ့อ๋อဦးလေးစိုက်ကလေးယူထားလိုက်ပါလားတမိပြန်တော့မယ်အေးနောက်နေ့ကျမှချိန်ပြန်လာပါမယ်ဟုတ်ရွှေလောက်ထိုးခိုင်းနော哎呀，别让我路基也别让你家修大路修路的别让你让你说没有让他们家不散下啊别让我别给你家他还是给你对门的呀贵爸也别让你爸别让你修大爸他们乱爸你说你能也你不贵对呀你那么好贵呀你那么好了对呀你那么好了ไอ้เนเน่อ่ะดิชวยบ้าไอ้งาหนีไปแล้วปิ่งๆเลยซินน่ะงาแม็กซี่เนี่ยแทบไม่เปลี่ยนพี่อ่ะถูกหรอล่ะกูเนี่ยถูกล่ะมาใต้ถูกล่ะบ่ครับฮะนี่รู้เปล่าไอ้ตะคู่กูอ่ะนี่มันตัดดอกต่อว่ะพี่อ่ะงาก็ไอ้กุ๋นว่ะพี่อากูดูเลยพี่อ่ะกูชูไปทําเป็นตั๊วซะแล้วก็好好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 
ခကြိုင်လာမပြောနဲ့ဟာနင်ပြောတဲ့စကားတွေအကုန်လုံးကမှန်တာတွေကိုတန်ရုပ်ကြီးလောင်းတဲ့သူပဲနင်သွားပါတော့နင်မသွားညောင်းကလောက်ပါတော့ကျမပြောတာလို့တီးခံပြီးတော့နားထောင်ပြီးပါပြီးမှအကူဖို့စီကြိုက်လို့လောက်ပါနော်ဩနင်ကြောက်တာလေကိုမလောက်နဲ့လို့မယ်ဟဲ့လို့မယ်နင်သွားတော့သွားတော့နင်เท่มาอ๋อกูชิลาบาล่ะกูชิบ่าโอมาป่าวล่ะဟုတ်တယ်အဖေခိုင်းရလို့ကိုရှိကမျိုးကိုခဏတက်ရပါလေ။အော်ဒါနဲ့ဂျိုက်ပြန်လာပြီလား။နင်းနဲ့လည်းဂျိုက်ဘယ်တော့ပြန်လာပြီလဲဆိုစောင့်။ဒါနဲ့နင်းနဲ့အိမ်မှာတယောက်တည်းလား။အမေဆုံးပြီခရေကနင်းနဲ့တယောက်တည်းနေနေရဖို့ကိုရှိလာရတယ်။ဒါမှနင်းနဲ့တုတ်ကိုကိုရှိကလက်ထက်လိုက်ပြီးရော။နင်းနဲ့ဘာစဉ်းစားနေရော။ဟောဘာမှမဟုတ်ပါဘူး။ရှင့်အင်းကြီးကကျဲပြီးပြုတ်နေလို့ရှင်တို့ယောက်ျားလေးကချုပ်တာတက်တာမရဘူးလေ။အဲကြောင့်နင်းနဲ့လုပ်ဝင်။အော်ရောက်နေပါနေနင်းတို့ရဲ့။ဒါချိုးအိမ်မဟုတ်ဘူး။ချိုးပေအိမ်ကြီး။ချိုးတို့သားဖရာတယောက်လဲလက်ပဲဝေးကြတာ။ချိန်ကြီးပြုံးရတော့တလားတော့ရှိနေပြီ။ချိုးပေလည်းဘေးမှာပြုတ်ကြောင်ရင်သူလည်းမကြည့်ပါဘူးဗျာ။ဟုတ်ပြီလေ။အဲ့ဒါလွန်အဲ့တော့ပြောပေါ့။နင်းနဲ့ချိုးကိုကိုချိုးကိုလက်ထက်မှတည်ကြရင်တော့။ဟောရှင်းရလဲ။မမြန်လုံးလားစဉ်းစားပြစီအောင်။အာချုပ်တဘောပေါ့ကြီး။နင်းနဲ့လည်းကိုချိုးကကိစ္စကိုချုပ်စီစဉ်လိုက်တော့မယ်ဗျာ။ချုပ်သွားတော့မနော်။น่าสงสารสิบ่าตะเบ็ดนี่ตะเกยโอ้จี้นะครับเนี่ยเต็งจี้หรอวะครับตู้ชิมาเลยเลเรียดิอายเฮ้ยไอ้เลเรียมาตะเบ็ดดูหนีไกลเลยพี่รอไอ้มาซุเลยครับตะเบ็ดตะบ้านนี่อายครับตู้ตะเบ็ดกันยามมาครับยามมาครับข้างหน้าปุ่นเนี่ยส่วนแล้วโลดไปมาตู้ตะเบ็ดกันเนี่ยตะจี้ตะหาเนี่ยเยอะอยู่ไม่ขึ้นมาครับไอ้ดมูกว่านี่ครับအခုကျုပ်ဆရာရွှေဘရဲ့လက်ချက်ကြောင့်ပဲကိုစီနဲ့နင်းနယ်တို့အထင်တွေတွေ့နင်းနယ်လည်းလမဲပြတ်တယ်ဗျာဒါပေမဲ့ကောင်းမရှိဘူးသူ့မိလည်းဟိုရင်းဖြစ်တယ်ဆိုပါတော့ဗျာဗျာနင်းနယ်ဗျာဖျက်တော့မူးနေပြီဟုတ်ဟဲ့ဟုတ်မေးဒါကိုစီမခုနပြောတဲ့စကားတွေကောဘာပြန်ပြောစမ်းဘူးဒီပါကလည်းတည်ရဒီချိန်မှာလူသားကိုဝင်မလဲဘူးကျုပ်မထပ်ပါနဲ့ဗျာကျုပ်တည်တယ်မအားလုံးကိုဝင်ကြုတ်ပြောပြပါမယ်ဗျာကြုတ်မတတ်ပါနဲ့ဗျာကြုတ်မတတ်ပါနဲ့ဟုတ်နင်သားတွေမဟုတ်လူအများကြီးရှိမှလည်းမပြောရရမယ်နော်စိတ်ကြပါဗျာကြုတ်တည်နေအားလုံးကိုကြုတ်ပြောပြပါမယ်ဗျာဟေးဟေးနင်းနေချင်းနဲ့နင်းနေခုနိမလာသေးဘူးဗျာဟာလာမဟုတ်ဘူးဟာဒါစိတ်မရှိတော့ဘူးဗျာအချင်းနဲ့နင်းလို့မလားဗျာသူ့မိလာနေဟာတက်တနာတက်တော့မတင်နဲ့ဟောဘာမကြီးချုံတာသူ့မိပဲဟောဟာဘာလို့ပြပြကွာလာမတော့မထူးဘူးကွာဟာဗျတက်တန်တက်လို့ဦးမယ်နော်ဒါအဲ့ဒါဘုံမပါချင်ဘူးမင်းမပါရင်အလုပ်ရှာမယ်ဘယ်တည်းလို့တော့လဲနင်းလိုက်စီမင်းလည်းစီတာတာတာလူကြီးကားပြီပဲいいわ。
ไปก่อนมั้ยล่ะจ้าตัวนี้จะมาเก็บมั้ยกิซ่าจี้ดินี่บ่เนี่ยมาจม้าเลยดิมินะชวยบ่เปียวมาติถ้าเมียเน่นหน่วยพ่อสิเนี่ยต่ายมินติน่ะบ่มันต่ายมินเนาะบ่อูมาเหรอตอจานี่คือตะคอกก็ฉันเนี่ยสะทุกข์กันบ่หอดดาเน่นหน่วยเน่นเน่นฮะพ่อสิยัดดาเนี่ยอดอเว้ยเน่นหน่วยอ่ะดิพ่อสิโอ้เปียวแซ่สกาดิอ้ายฉี่เด้เด้ဟုတ်เด้ฉันเราเลยเปียวแซ่สกาดิยิงแกเนาะอเป่บ่เว้ยบ่ะพี่รอต้อมมันเสียละฉี่เว้ยบ่ะต้อมมันเสียไม่รู้บ่าวฉันเปียวเสียฉี่ดาเปียวปี่เปลี่ยนเนาะกูตะเกต้อมมันมาเลยเน่นหน่วยเน่เน่จีเน่เล่ทีโอกูต้อมมันบ่แม่เน่เน่กูอถิ่นเล่แก่เล่เคสาเน่เน่มีสอกกาขันเล่เคสาไอ้เคสาเล่กูนกูติบิดอบาบีหึห่มล่ะเน่เน่บอกจินาเล่ไอ้นี่เน่มีหน้าป้ายมันนั่นน่ะมันนั่นน่ะดีชิมากูเซ็งก่อนจ้ะจ้าจิล่ะเอ้ยมันจะไปซะชิมากูบ่อยู่หรอกก็บ่ได้มีอะไรไอ้เจ้าเสี่ยงนี่จ้าเลยนะแล้วจะเอามาสร้างให้เราไปซ่าเลยนะพี่เจ๊สุดแล้วเนาะเดี๋ยวสาเลยดิกูพูดสิไปข้างหน้าแล้วเปล่าแบบนี้ไอ้หยงลาลุยได้ตามนี้ลูกจงซาไปได้แล้วยาตามไว้เนี่ยเหมือนกันมาเชิญนี้นี่เลยบ่าเนาะอ๋อทีนี้แหละเบ้ฮู้กว่ามั้ยตะมี้มิงลาเย่อยู่มิงลากิสะซุนมองผู้สิแลอคู่เย่ปันติมาอลุญาณีโลนี่มาบ่มิตะแมกลีโหรอพี่บ่เปียวบาเนอีเจตีเนี่ยตะมีเนมีเย่พัวกิสิเนี่ยยอมมาจิไอ้ใหญ่เนี่ยก่อนนี่กว่าไอ้เนี่ยแหละนี่เนี่ยกูสายยิบิชิงเกราไม่หุบป่าวนี่เนี่ยแหละไอ้ที่เจดีบันชิดิมันน่ะเอ็งลาวะหลุติแก่ยาไอ้เจดีอ๋อดิมากูกูสิโอ้ดิกะลิงกะจิจ่าเนี่ยก่อนนี่โออะคู่ไปตั๋วชิลานี่เลยเฮ้ๆมะลีเจ้าเนี่ยตู้แม่ไม่ตีอย่าตาไม่ตีอย่าตาแม่ก็ตีจังเลยตาก็ดีนี่แม่มาละตองไปแม่จะตาไม่อ่ะครับตาไม่แม่อยู่นะโหลุกไม่อ่ะไม่มีนะอ๋อมันไม่แม่ไม่รู้เลยพี่ตาไม่แม่รู้อยู่นะตาก็นี่แหละไดตองไปแม่ตาก็ไม่อ่ะซ้อมไปอย่าตาตู้อยู่อ๋อแล้วมาเพิ่งขึ้นดาพี่ไดตองไม่ดาพี่เนาะเฮ้ยกว่ามันรู้เสียတော့โอ้ว่าจีดีอ่ะกว่าตาบ่าไปจอดตัวจ๋าเลยแต่พ้อสิแม่ทีนี้เอาบ่าละลุกดาฮะนี่เหรอเลยบ่าบ่าละนี่เหรออะคู่เว้ยอภัยแน่จนเนี่ยนี่เหรอลาต้องบ่รู้บ่าลาต้องแม่ห่อล่ะนี่เหรอเอาตันจักตอกจิยกมาละตอกแก่ตัดเนี่ยตาพะเนี่ยงาลุ้มไม่ลิ่งเนี่ยยันเปียคุยเรานี่เนาะละขันมานี่เหรอบ่าเลยบอกน่ะแหละงาบ่ามาติอยู่เนาะแม่บ่ามาติห่อล่ะ
မင်းတိအောင်ပြပြသေးတာပေါ့ကွာ။မမီးပဲနဲ့နှင်းနယ်စီကိုစားရင်းနှင်းနယ်ရဲ့အမေကိုအာဓမချင်းစော်ကား။ဟေးပြီးတော့နှင်းနယ်ဖောက်ပြန်တယ်လို့မျိုးအထင်လွဲအောင်ငေါ့လုပ်။မင်းတို့တာဖန်တို့တော်တော်ရုံမာတာပဲကွာ။ဟေးမင်းမင်းမဟုတ်ရရှာမပြောရနော်။ဟေးนี่ตะเดมชวยนะอายล่ะบอกเนี่ยทําไมตะเดบอกนะตะเดฮะล่ะตะเดเค้าไม่บอกเนี่ยตะเดฮะล่ะแม่แม่เฮ้ยแม่เหรอแม่อาตาเนี่ยเราก็ตะสาบอกล่ะว่าจ้วยทําไมออกซ้าไปแล้วเตยบ่ไอ้เตยล่ะไปคว้าเราทําไมไม่ชื่อน่ะบอกခမရတို့တာဖာရုံးမှာကောက်ချစ်ပြီးတိုင်ပင်ရဲ့အကြောင်းကြုတ်ကြပြီးတော့ကျောက်ကမန်တဲ့ဘက်ကရက်တိချင်လို့အဲ့ဒီအကြောင်းလေးကိုဖွင့်ပြောလိုက်ပြီ။ဟေးငါ့မေမသေးခင်ကငါ့မေကိုအဲ့ဒီမှချင်းရုံးမှာခဲလူရဲ့ကြံ့ပြီ။ဟေးအဲ့ဒါနေဖေပဲ။အော်တာဖာMm-hmm.
ูแล้วเดี๋ยวนี่เป็นสักการ์ควงคันได้สักการ์ไม่ถูกใจดูยังมาเอริกิสารินอาลูนารุทาบะเนี่ยสิ่งนี้นะเย้ๆปูบิ๋มเลยจ้ะเอ้าขวัญอ่ะกูรอย้อนหน่อยเนี่ยอุ๊ยเนี่ยยกขึ้นโหเอ้าโหเจ็บอ่ะตั้มหมดเลยมีตัวกระซ้าเลยฉิบิแล้วพี่တော့นี่เนี่ยดีกว่าเนี่ยไม่ไถ่ดันหรอกตะช้าเนี่ยเอาเปียงตั้มหนูอยู่ป่ะกูรู้สึกบาลุไม่ไถ่ดันมาเลยนี่เนี่ยนี่เนี่ยดีกว่าเนี่ยไถ่ดันลงมาปูเปียวไถ่ดันเฮาเนี่ยกูพูดสิเนี่ยป่ะกูพูดสิเนี่ยไปนี่มากว่าเนาะไอ้ดิกูพูดสิไว้จောက်ล่ะฉันเนี่ยนี่สวดทุบลูหนับยางแดงเปียวตั้วจังนี่ย้ายทุ่งนี่บ่าวมากูพูดสิเหรอถูกป่ะไอ้โหลมาเพ็ดๆดิอ่ะกูพูดสิอ่ะมาดิဒါပေမဲ့အခုဘိုးစရာလေဟောရနှင်းနေတယ်တသက်လုံးအတူတူနေပြီးတော့နှင်းနေပြီးနားမှာဖော်ပြသွားခြင်းတော့ပါကွာကိုဘိုးစရာစကားရုံမှာနော်ရုံမှာကိုဘိုးစီရုံမှာနှင်းနေရေကိုဘိုးစီအဆင်မဆိုးနေတော့နော်Yeah.